တတိမောသိခရင်နဲ့အငယ်ငါမှာဖယားသခင်တဆူဒီရှိတော်မူ၏ဖယားသခင်နဲ့လူတို့၏စကြမှာလူဖြစ်သောယေရှုခရစ်တည်းဟူသောအာမခံတဦးတည်းရှိ၏ကျမတို့နဲ့ဖယားကြမှာသခင်ခရစ်တော်ဖယားတပါတည်တာလည်းရှိတယ်အသင်းတော်ကဖြစ်စေခဲ့သောအရာငရဲလည်းရှိတယ်ဆိုတာကကျမ်းစာနဲ့လုံးဝမကိုက်ယူပါဘူးကောင်းကင်နိုင်ငံရောက်ဖို့ရန်အတွက်ကိုယ့်ကိုစင်ကြံမီးနဲ့လောင်ကျွမ်းရောက်သောနေရာငရဲလည်းလို့ပြောတာကျမ်းစာတော့အောက်လုံးကိုကြည့်ကြည့်ပါဖယားသခင်ကအပြစ်သားတွေကိုထာဝရလောင်ကျွမ်းအောင်လုပ်တယ်ဆိုတော့အရာကမရှိပါဘူးနောက်တစ်ခုကကယ်တင်ခြင်းကိုကျမတို့ကြင့်ကြံစူးစမ်းအားထုတ်မှုကြောင့်ရတယ်ဒါလည်းကျမ်းစာနဲ့မကိုက်ညီပါဘူးကယ်တင်ခြင်းကဖယားသခင်ကကျမတို့ပေးသောဆုလက်ဆောင်ပဲဖြစ်ပါတယ်သခင်ခရစ်တော်ဖယားရဲ့အသွေးတော်အားဖြင့်ကျမတို့အပြစ်စေကျော်ခြင်းဖြစ်တယ်ငရဲလေးရဲ့မိထဲမှာစေကျော်တာကကျမ်းစာထဲမှာမရေးထားပါဘူးအသင်းတော်ကသွန်သင်တဲ့ငရဲဆိုတာကထာဝရလောင်ကျွမ်းသောနေရာဖယားသခင်ကလူတွေကိုထာဝရအဆက်မပြတ်ဂရုဏာကင်းမဲ့စွာလောင်ကျွမ်းအောင်လုပ်မယ်ဆိုသောသွန်သင်ခြင်းကျမ်းစာနဲ့မကိုက်ညီပါဘူးကျမ်းစာကိုတောက်လျှောက်ပြီးကြည့်တော်အခါမှာလူသားတွေကိုထာဝရအဆက်မပြတ်လောင်ကျွမ်းခြင်းအရာကမရှိဘူးဒါမဲ့လူတွေတို့များကရှိတယ်လို့ယုံကြည်တယ်ဘာဖြစ်လို့လူတွေအဲ့လိုယုံကြည်ကြလဲမာတင်လူသာခစ်တုန်ကအသင်းတော်ကအဲ့လိုသွန်သင်ခဲ့တဲ့အတွေ့အကြုံပဲဖြစ်ပါတယ်အသင်းတော်ကဘယ်လိုဆက်ပြီးသင်ခဲ့တယ်လဲဆိုတော့ဘယ်နှစ်ကဥပုံနှစ်လဲစနစ်နှစ်ကဥပုံနှစ်ဖြစ်ပါတယ်အဲ့ဆိုရင်လူတွေကဒီနေ့ဒီချိန်မှာစနစ်နှစ်မှာဝတ်ပြုကိုွယ်ရမယ်ဆိုတာဘာလို့တနင်္ဂနွေနေ့မှာဝတ်ပြုကိုွယ်ကြတာလဲအဲ့ချိန်မှာအဖြစ်ကကက်သလစ်အသင်းတော်ကနေပြီးတော့မှစနစ်နေ့ကနေတနင်္ဂနွေနေ့ကိုပြောင်းလဲပြေးလိုက်တဲ့အတွေ့အကြုံပဲဖြစ်ပါတယ်အသင်းတော်ကဖယားသခင်ရဲ့ပြညတ်ကိုပြောင်းလဲနိုင်သောအာဏာတကူလုံးဝမရှိပါဘူးကက်သလစ်ဆန်ဖာဒါမက်ဒလီဆန်စာအုပ်ကိုရေးခဲ့သောကာနီတင်ကသူရဲ့ဆာမျက်နှာ38မှာကျမ်းစာကိုယုံကြည်ခြင်းကိုအခြေခံသောသူတွေကတနင်္ဂနွေနေ့မှာဝတ်ပြုကိုယ်ွယ်ကြတယ်တကယ်တမ်းကျတော့တနင်္ဂနွေနေ့ဝတ်ပြုကိုယ်ွယ်ခြင်းကကျမ်းစာထဲမှာလုံးဝမရှိပါဘူးယူလူမျိုးတွေဝတ်ပြုကိုယ်ွယ်သောဒီအနာယူသောနှစ်ကစနစ်နေ့ပဲဖြစ်ပါတယ်ကက်သလစ်အသင်းတော်ကတနင်္ဂနွေနေ့မှာခရစ်ယာန်တွေဝတ်ပြုကိုးကွယ်သောနှစ်အနေနဲ့သခင်ခရစ်တော်ပြားရှင်ပြန်ထမြောက်တော်တဲ့နှစ်ကိုချီးမြှောက်ဖို့ရန်အတွက်တနင်္ဂနွေနေ့မှာဝတ်ပြုကိုးကွယ်ခြင်းကိုပြောင်းလဲခဲ့တယ်ဆိုပြီးတော့မှရေးသားခဲ့ပါတယ်ဒါကတကယ်ကိုကြီးမားသောပြဿနာပဲဖြစ်ပါတယ်အသင်းတော်ကဖယားသခင်ရဲ့ပြညတ်တော်ကိုပြောင်းလဲပြည့်ခဲ့တယ်လို့သမိုင်းမှာလေ့လာမယ်ဆိုရင်တွေ့ရပါတယ်တော့အပြောင်းအလဲတောင်လှုပ်ချင်တယ်ဆိုရင်ကောင်းကင်ကိုဘာဖြစ်လို့အစိမ်းအောင်မပြောင်းလဲပြစ်လိုက်တာလဲယောဟန်နေသောမိုးရက်အောင်ဘာဖြစ်လို့မလှုပ်ပြစ်လိုက်တာလဲဒါကတကယ်ကိုကြီးမားသောပြဿနာပဲဖြစ်ပါတယ်လူသားတွေရဲ့နှုတ်ကပတ်တရားတော်နဲ့ဝေးကွာသွားအောင်အသင်းတော်ကသွန်သင်ခြင်းပဲဖြစ်ပါတယ်ဖခင်เจ้าကိုတက်နေသောသူတွေဤလူတွေကသူတို့ကိုသူတို့တောင်းသောသူတွေဤလူတွေကဖယားသခင်ရဲ့နှုတ်ကပတ်တရားတော်နဲ့ဝေးရာကိုတဖြည်းဖြည်းသွားနေကြပါတယ်ပထမဆုံးမှာတော့ယောယာယဉ်ကျေးမှုကအသင်းတော်ထဲကိုနောက်တကားကနေဝင်လာတဲ့စွမ်းအားတစ်ခုကနေပြီးတော့မှလူတွေကိုကျန်းစာကိုမဖတ်အောင်ကျန်းစာတွေကအမှန်တရားကိုနားမလည်အောင်တဖြည်းဖြည်းလူတွေကိုတွန်းအားပေးပြီးတော့မှသခင်ခရစ်တော်ပြားကိုလုံးဝမမီခိုအောင်ပြုလုပ်ခြင်းပဲဖြစ်ပါတယ်မာတင်လူသာခစ်တုံကအသင်းတော်ကိုပုံကံပြီးတော့မှအသင်းတော်ကိုစန့်ကျင်ပြောတော်သူတွေဘာသာရေးပြုပြင်ပြောင်းလဲတဲ့လူတွေမှာမာတင်လူသာတယောက်တည်းမကောက်ပါဘူးဒီလူတွေကတကယ်တော့ပြည့်စုံတဲ့လူတွေမဟုတ်ဘူးသို့တော်ကျမ်းစာထဲမှာသူတို့သိရှိခဲ့သောအမှန်တရားအတိုင်းလိုက်လျှောက်ချင်တော်သူတွေပဲဖြစ်ပါတယ်ဆွစ်ဇာလန်ကစွစ်လီဂျနီဗာကနေကယ်ဗင်ဝီလျံဖာရာစကော့တလန်ကဂျွန်နော့စ်ဒီလူတွေကဘာသာရေးပြုပြင်ပြောင်းလဲတဲ့လူတွေအင်္ဂလန်ကဂျွန်ဝက်စ်လီဖြစ်တဲ့သမာကျန်းစာကိုဘာသာပြန်ခဲ့သောဝီလျံတိုင်ဒေးပါခဲ့ပါတယ်ဂျွန်ဝစ်ကလစ်အထိပါပါတယ်ကျန်းစာကိုဘာသာပြန်ခဲ့သောဤလူတွေကလည်းမာတင်လူသာပြောခဲ့သောအရာကိုသူတို့တွေသဘောတူကြတယ်အသင်းတော်ရဲ့အုပ်ချုပ်မှုစနစ်ကလူတွေကိုသမာတရားကနေပြီးတော့မှသွေဖယ်သွားလူတွေကိုသခင်ခရစ်တော်ဘုရားကိုမယုံကြည်အောင်ကယ်တင်ရှင်ဖြင့်လက်မခံအောင်တုံ့ပြန်ခဲ့သောအရာတွေပဲဖြစ်ပါတယ်။အယံကိုအန္တရာယ်ဖြစ်စေခဲ့သောအချိန်ကာလပဲဖြစ်ပါတယ်။ဒီဘာသာရေးပြုပြင်ပြောင်းလဲသောသူတွေကဗျာဒိတ်ကျန်ကိုလစ်လာခဲ့ကြတယ်။ကျွန်တော်တို့ဒီနေ့လစ်လာသောဗျာဒိတ်ကျန်ကိုလည်းသူတို့အဲ့ချိန်မှာပြောခဲ့ပါတယ်။ဗျာဒိတ်ကျန်မှာဆိုရင်သားရဲရဲ့အကြောင်းသားရဲလို့ပြောသောအခါမှာဒီကြောက်စရာအကောင်ကြီးကိုပဲမြင်စေချင်တာမဟုတ်
သူသုံးခဲ့သောအမှတ်အသားစကင်တာကိုပြချင်ပဲဖြစ်ပါတယ်။သားရဲနဲ့ပတ်သက်ပြီးတော့မှဒမဟောင်းချမ်းမှာဒေလာချမ်းမှာလဲသားရဲရဲ့အကြောင်းကိုကျွန်မတို့ဖတ်ခဲ့ရသေးတယ်။ရှင်ယောဟန်ဖော်ပြထားသောဗျာဒိတ်ချမ်းမှာရှိသောသားရဲအကြောင်းဒေလာချမ်းမှာရှိသောသားရဲအကြောင်းကအတူတူပဲဖြစ်ပါတယ်။ဒေလခရီးခုနှစ်အငယ်နှစ်သုံးမှာဘာဒေလသည်ညအခါအာယုံပြွ့၍မိုးကောင်းကင်လင်းမြန်းလာ၌လေတို့သည်မဟာသမုတ်တရားပေါ်မှာအချင်းချင်းတိုက်ကြလင်သဒ္ဒန်ချင်းမတူသောသားရဲလေးကောင်တို့သည်သမုတ်တရားထက်ကထွက်လာကြ၏ပထမသားရဲသည်ခြင်သင်းနှင့်တူ၏ရွှေလင်းတအတောင်လည်းရှိ၏ထိုသူကဤသားရဲလေးကောင်တို့သည်မြေကြီးပေါ်မှာပေါ်လာလက်တန့်သောနိုင်ငံလေးပါဖြစ်၏ဒီသားရဲ့လေးကောင်ကကပမြေကြီးပေါ်မှာပေါ်လာမဲ့နိုင်ငံလေးခုဘရင်လေးပါအကြောင်းကိုပြောချင်ပဲဖြစ်ပါတယ်။ဒေလခင်ကြီးခုနှစ်အငယ်23မှာထိုသူကလည်းစဒုထသားရဲ့ဒီညီကြီးပေါ်မှာအခြားသောနိုင်ငံရှိသမျှတို့ထက်ထူးခြားသောစဒုထနိုင်ငံဖြစ်၏။ဒေလခင်ကြီးခုနှစ်ဒေလခင်ကြီးနှစ်မှာကပနိုင်ငံလေးခုအစဉ်လိုက်ပဲဂျိုလီစီစီလီကခုနတုန်းကပရိုတက်စတန့်ဘာသာရေးပြောင်းလဲသောသူတွေဘာပြောခဲ့တယ်လဲဆိုတော့ရောမအင်ပါယာရဲ့ encouragement ကိုပြောတာမျိုးမဟုတ်ဘူးသို့တော့ရောမခင်မှရှိနေခဲ့သောအသင်းတော်ကိုပြောခြင်းပဲဖြစ်ပါတယ်ဒီဂျိုလီစီစီလီကရောမအသင်းတော်လို့ဘာဖြစ်လို့ဒီဘာသာရေးပြုပြင်ပြောင်းလဲတဲ့လူတွေကပြောခဲ့ရတာလဲဒေလခန်ကြီးခုနှစ်မှာဒေလကဖော်ပြထားသောအာနာဤအာနာရှိတယ်လို့ပြောတဲ့သူရဲ့အချက်အလက်တွေကယရိကျကိ73မှာဖော်ပြထားသောအာနာကဘာမြကြီးရဲ့နောက်ဆုံးမှာလူသားတွေကိုလွမ်းမိုးမဲ့အာနာနဲ့အချက်တွေတိုက်ညီတဲ့အတွေ့အကြုံပဲဖြစ်ပါတယ်စစ်မှန်သောတမတရားရဲ့ယုံကြည်ခြင်းကနေပြီးတော့မှမဝေးကွာသွားဖို့ရင်အတွက်အရန်ကိုရေးကြည့်ပါတယ်